민가바신 에브라 시에는 네레바 나선 야드레니고 텐셋 빼바로메 사가이나이 니다지 쉐보 크라이 드제 묘마 아짬바 싯다가 빗캣로 피두 11 우 대송 개바레 세아나신 돌란이마 아따 빼ทွား 개야레 두예 가운이고 빤드리네 공퓨인 세아나신 돌란이 ཕနက် တပိတ်ကို 디네마 삐로 개바레 에이 드레니 바윈 나선 야드레니고 셀렛 텐셋 빼바메 사가이나이 니다지 쉐보 크라이 드제 묘마 아짬바 싯다가 사나뱌 비두레고 표쾌무장 에브라 시에니 만나 바이 체인티 피두 11 우 대송비 20조 단야 야시 개레로 띠야바레 야가니 디니 만나 티 비두 박가 짜송나 11여 티 시바레 호박가 싯다박가 3여 짜레로 뼈베면 매미야로 어디 못 뷰나요 대제 묘레 보조 지역 란송 어와인 박가니 아짬바 싯다가 타인 차다라바 싯가 9시네 사나마뱌네 사나뱌라네 삐메로 뼈바레로 대제 묘 데이터간두가 뮤지마고 뼈바레 대제 묘마 에브라 9년에가 탕치의 비두레가 아짬바 싯다고 로무시장 사나뱌게자라 피피 삐캣 표퀸칸게야라바 에브라 9년에가 사비 아짬바 싯다가 묘고 프타마우송 아제인 딴넷네 삐캣 표퀸게라 레 핏바레 어떤 묘가 사나뱌 비두레고 싯다네 예레가 아짬바 네제인 드린 유게레 앳 판시 칸야두 딴노진 드린다고 빠떼인 진나운 dwi 용톡게바레 AR 다니다지 빠떼인 묘 짱구 예마 세아나신 롬시장 사나뱌네의 비두레고 싯다네 예가 아짬바 표퀸네제인 드린 유게레 앳 판시 칸야레 묘마 딴노진 드린다 고예인 통고 에브라 9년에가 빠떼인 타운 dwi마 뽕마 55 까지 뽕마 55 카괴 사레 뽕마 2군에 용톡 싯세게로 띠야바레 드린다봉 야이구로 판시 칸야두 드린다고 말라 22년에 말라 27년에리마 온라인가니 2진 용톡게비 아쿠 따띠야 아진 타운 dwi 용톡게라 핏대로 띠야바레 에브라 9년에니마 묘마 딴노진 드린다운에 빠떼인 묘가 세아나신 산진무장 판시 칸야두 10 우조고 타운이 용토케비 프타마우송 아제인 타운이 띠아용마 용토케라 핏대로 띠야바레 아짬바 싯가운시가 세아나 땡유비 빠떼인 묘마 11네 예리의 삐캣무장 짜송두 8우네 판시 칸야두 50 원진 시비 렛시 아ချိန်ထိ ရက်ကွက်တွေ အတွင်း နေအိမ်တွေထဲထိ လိုက်လံ ရှာဖွေပြီးတော့ အကြောင်းမဲ့ ဖမ်းဆီးမှုတွေ ဆက်လက် ပြုလုပ်နေတယ်လို့ လည်း သိရပါတယ် ရန်ကုန်တိုင်းဒေသကြီး တင်ကန်းကျွန်းမြို့နယ် ကာကြီးရက်ကွက် အစစ်မြင့် အိမ်ယာ တိုက် 1 ဦးမြင့်ဦးရဲ့ နေအိမ်ကို ဧပြီလ 8 ရက်နေ့ မနက် အစောပိုင်း တနာရီ 15 မိနစ် လောက်က 아나데이 스카운시 떼프레가 인다가고 야이푌비 뇌젯 35 땡네 따이따야의 연봉괴리 쇠조 드공 렛소 드괴네 폰 4롱 헵봉린 드강 시인이 인사의 사연တွေကို 민매지아이 산산 유상 သွားတယ်လို့ တင်ရရှိပါတယ် ဆေးရနာရှင် တော်လန်ရေးမှာ အသက် ပေးသွားရတဲ့ သူရဲကောင်းတွေကို ပန်းတွေနဲ့ ဂုဏ်ပြုရင် ဆေးရနာရှင် တော်လန်ရေး ဖနက် တပိတ်ကို ဧပြီလ 8 ရက်နေ့ မန္တလေး ရန်ကုန် အပါအဝင် မြို့တွေမှာ ဆင်နွှဲခဲ့ကြပါတယ် ကချင်ပြည်နယ် မိုးညှင်းမြို့နယ် နမ်းမမြို့နယ်ရှိ အုပ်ချုပ်ရေးမှူးရုံးကို ပြည်သူ့ရုံးအဖြစ် နမ်းမမြို့လူထုက ဧပြီလ 8 ရက်နေ့ မနက်ပိုင်းက စာကတ်ကြီးညာခဲ့ပါတယ် ဒါ့အပြင် အာဏာလုစစ်ကောင်စီရဲ့ လမ်းညွှန်ချက် အမိန့်ညွှန်ကြားချက်ကို နာခံလိုက်နာတဲ့ နမ်းမရန်အောင်အုပ်ချုပ်ရေးမှူးနဲ့ အခြားရဲကြီးစီးရဲတွေအဖွဲ့ဝင်တွေကို မြို့သစ္စာပေါက်အဖြစ် သတ်မှတ်တဲ့ လူမီစီးရဲတွေ အာဏာရှင်စနစ် မုတ်ချကြဆုံးရမယ် စတဲ့ တပိတ်စာတန်းတွေ ရောင်စုံစက္ကူတွေနဲ့ ရေးသားပြီး နမ်းမမြို့လူထုက အာဏာရှင်စနစ်ကို စန့်ကျင်ကြောင်း ပြသခဲ့ကြပါတယ် AR တိုင်းဒေသကြီး ညောင်နှုံမြို့မှာ PSI စလောင်းတက်ထားတဲ့ အိမ်တွေကို စလောင်းဖြုတ်ဖို့နဲ့ မဖြုတ်ရင် ဆက်သွယ်ရေး ဥပဒေနဲ့ အရေးယူမယ်လို့ စစ်ကောင်စီခန့် အုပ်ချုပ်ရေးမှူးတွေက လိုက်လံ သတိပေးမှုတွေ ပြုလုပ်ခဲ့တယ်လို့ ဒေသခံပြည်သူတွေက ပြောပါတယ် အုပ်ချုပ်ရေးမှူးရုံးတွေ ဇက်တိုက် မီးလောင်တဲ့ သတင်းကိုလည်း ဆက်လက် တင်ဆက်ပေးပါမယ် ရန်ကုန်မြို့က ရက်ကွက် အုပ်ချုပ်ရေးမှူးရုံးတွေဟာ အခုရက်ပိုင်းမှာ ဇက်တိုက် ဆိုသလို မီးလောင်မှုတွေ ဖြစ်ပွားနေပါတယ် မနေ့က ဧပြီလ 9 ရက်နေ့ မနက်ပိုင်းမှာ မြောက်ဒဂုံ 30 ရက်ကွက်နဲ့ 28 ရက်ကွက်တို့ မီးလောင်ခဲ့ပြီး 야바이마 45 ရက်ကွက်နဲ့ အရှိတကုံမြို့နယ်က 2 ရက်ကွက် 5 ရက်ကွက်ရုံးတွေ မီးလောင်ခဲ့ပါတယ် ဧပြီလ 6 ရက်နေ့ ညပိုင်းကလည်း ကြောင်မြောင်းကြီး ရက်ကွက် အုပ်ချုပ်ရေးမှူးရုံးတို့ မီးလောင်ခဲ့ပါတယ် မီးလောင်တဲ့အချိန်ဟာ ညမထွက်ရအမိန့်ထုတ်ပြန်ထားလို့ ပြည်သူတွေအပြင်မထွက်ရဲတဲ့အချိန်မျိုးတွေမှာ မီးလောင်ကျွမ်းတာကို တွေ့ရပါတယ် မီးလောင်ကျွမ်းမှုဖြစ်ခဲ့တဲ့ ရက်ကွက်တွေကို စစ်ကောင်စီတပ်တွေက လုံခြုံရေးအမြောက်အများနဲ့ ကင်းလှည့်တာတွေ စောင့်ကြည့်တာတွေ ပြုလုပ်နေပါတယ် ကြောင်မြောင်းရက်ကွက် အုပ်ချုပ်ရေးမှူးရုံး မီးလောင်ကျွမ်းပြီးနောက် ရက်ကွက်အတွင်း စစ်ကောင်စီ တပ်ဖွဲ့တွေဟာ လုံခြုံရေး တိုးမြင့်ချထားတာ တွေ့ရတယ်လို့ ရက်ကွက်ခန့်တွေက ပြောပါတယ် စစ်ကောင်စီဟာ ရက်ကွက်တွေမှာ ကာလအတန်ကြာအောင် တပ်ဆွဲဖို့ အစဉ်ပြေတဲ့ ရက်ကွက်ရုံးအချို့ကို ပြစ်မှတ်ထား သိမ်းယူတဲ့ ပုံစံမျိုးတွေကို တွေ့ရတယ်လို့ ပြည်သူတွေကြားမှာ ပြောဆိုမှုတွေ ရှိနေပါတယ် မီးလောင်တဲ့အချိန်တွေဟာ ညမထွက်ရအမိန့်ထုတ်ထားလို့ ပြည်သူတွေအပြင်မထွက်နိုင်တဲ့အချိန်တွေမှာ မီးလောင်တာကို တွေ့ရပါတယ် ဒါကြောင့် အရက်သားအသွင်ယူသူတွေကို ရက်ကွက်ရုံးနေရာတွေကို မီးရှို့ခိုင်းပြီးတဲ့နောက် နယ်မြေရှင်းလင်းတဲ့ ပုံစံနဲ့ သိမ်းယူတာကို တွေ့ရပါတယ် April 6 ရက်နေ့ကမိလောင်ခဲ့တဲ့ကြောင်မြောင်းကြီးရက်ကွက်အုပ်ချုပ်ရေးမှုရုံးကိုလည်းအဲ့ဒီပုံစံမျိုးနဲ့တင်ယူခဲ့တာကိုတွေ့ရပါတယ်။နာယကအကြမ်းဖက်စစ်ကောင်စီလက်ထက်မှာအဲ့ဒီနေရာဟာရက်ကွက်ဓမာယုံကြီးဖြစ်ပြီးစစ်အစိုးရနဲ့ကြမ်းဖို့အသင်းတို့ကကန်ထရိုက်တိုက်စေကောင်းချိန်မှာတိုက်တချမ်းနဲ့တခန်းအပြင်အလိုက်ငွေများစွာရယူဆောက်လုပ်ခဲ့တာလည်းဖြစ်ပါတယ်။မြင်းကြီးတက်မှာအုပ်ချုပ်ရေးမှုရုံးကြံအထက်မှာမူလာရန်ကျောင်းစာသင်ခန်းအချို့ရှိတာကြောင့်တက်ဆွဲဖို့မျက်စိကျလို့ပူပေါင်းဆောင်ရွက်ခဲ့တာဖြစ်နိုင်တယ်လို့ရက်ကွက်ခံတွေကပြောပါတယ်။မိရှို့မှုကိုရက်ကွက်ကဝိုင်းမိငိမ့်တက်ပြီးချိန်မှာစစ်ကားနဲ့ရဲကားတွေရောက်လာပြီးမိငိမ့်တက်သူတွေနဲ့ဓာတ်ပုံရိုက်သူတွေကိုရိုက်နှက်ကန်ကြောက်ပြီးအဆောက်အုံမှာတက်ဆွဲခဲ့တယ်လို့ရက်ကွက်ခံတွေကပြောပါတယ်။တောင်တကုံဘက်မှာလည်းရက်ကွက်ရုံတွေမှာစစ်တပ်ကနေရာယူတက်ဆွဲပြီးသူတို့လိုချအုပ်ချုပ်ရေးမှုတွေကိုခန့်အပ်တာတွေလှုပ်ဆောင်နေပါတယ်။အုပ်ချုပ်ရေးမှုမလုပ်လို့တဲ့ရက်ကွက်တွေမှာတော့စစ်တပ်ကိုယ်တိုင်အုပ်ချုပ်ပြီးဆန္ဒပြရာမှာပါဝင်တဲ့သူတွေရဲ့အိမ်တွေကိုစုံစမ်းနေတယ်လို့သိရပါတယ်။မနေ့ကတော့အကြမ်းဖက်စစ်တပ်ရဲ့ဖမ်းဆီးမှုကြောင့်တောင်တကုံမှာပြည်သူအယောက်100နီးပါးဖမ်းဆီးခံခဲ့ရတယ်လို့စုံစမ်းသိရှိရပါတယ်။ဒီကနေ့ April 8 ရက်နေ့မနက်ပိုင်းမှာလဲတောင်ဝင်မြို့နယ်မြစ်တာညွန့်ရက်ကွက်နိဗ္ဗာန်လမ်းကလူငယ်4ဦးနဲ့တမာရီလမ်းကလူ2ဦးကိုအင်အားအလုံးအင်းသုံးပြီးဝင်ရောက်ဖမ်းဆီးခဲ့ပါတယ်။တိုက်ခန်းနောက်ဖေးလမ်းကြားတွေကိုပါပိတ်ဆို့ပြီးဝင်ရောက်ဖမ်းဆီးခဲ့တာဖြစ်ပြီးထွက်ကြည့်သူတွေကိုလည်းဆဲဆိုကလေးခွားနဲ့ပစ်မယ်လို့ချိန်ချောက်ပြောဆိုခဲ့ပါတယ်။ရက်ကွက်ရုံတွေမိရှို့ခံရတာဟာစစ်ကောင်စီကတက်ဆွဲဖို့အကြောင်းပြတာဖြစ်ပြီးတကယ်ရည်ရွယ်ချက်ကတော့ဆန္ဒပြသူတွေ CDM ဝန်ထမ်းတွေ CDM ထောက်ပံ့သူတွေကိုဖမ်းဆီးနိုင်ဖို့ဆောင်ရွက်တာဖြစ်တယ်လို့ပြည်သူတွေကပြောဆိုနေကြပါတယ်။နိုင်ငံတကာသတင်းတွေဘက်မှာတော့မြန်မာနိုင်ငံမှာဖေဖော်ဝါရီလစစ်တပ်အာဏာသိမ်းမှုအပါအဝင်စန့်ကျင်ဆန္ဒပြသူတွေကိုစစ်ကောင်စီလုံခြုံရေးတပ်ဖွဲ့တွေဘက်ကအကြမ်းဖက်ဖြိုခွင်းနှိမ်နင်းမှုတွေဆက်လက်ဖြစ်ပေါ်နေတဲ့အခြေအနေနဲ့ပတ်သက်ပြီးအလွန်စိုးရိမ်ပူပန်မိတယ်လို့ဂျပန်ဝန်ကြီးချုပ်ယိုရှီဟီဒဲဆုဂါကဧပြီလ9ရက်နေ့မှာထုတ်ဖော်ပြောသွားခဲ့ပါတယ်။ဂျပန်ဝန်ကြီးချုပ်ဆူကာဟာလာအိုနိုင်ငံဝန်ကြီးချုပ်ဖန်ကန်ဘီဘာဖန်နဲ့ဖုံးဆက်ဆွေးနွေးချိန်အထက်ပါတိုင်းပြောဆိုသွားခဲ့တာဖြစ်ပါတယ်။မြန်မာနိုင်ငံမှာအရက်သားတွေအပေါ်အင်အားသုံးဖိနှိပ်နေမှုချက်ချင်းရပ်ဆိုင်စေရေးအရက်သားကောင်းဆောင်ဒေါ်အောင်ဆန်းစုကြည်နဲ့အခြားထိမ့်သိမ်းခံရသူတွေပြန်လည်လွတ်မြောက်ရေးနဲ့ဒီမိုကရေစီနိုင်ငံရေးစနစ်ကိုအမြန်ဆုံးပြန်လည်ရရှိရေးအတွက်မြန်မာစစ်တပ်ကိုဆက်လက်ဖိအားပေးသွားမယ်လို့ဆူကာကပြောဆိုခဲ့တဲ့အကြောင်းဂျပန်နိုင်ငံကြားရေးဝန်ကြီးဌာနကထုတ်ပြန်ပါတယ်။မြန်မာနိုင်ငံအခြေအနေတိုးတက်စေရေးအတွက်အာဆီယံနိုင်ငံတွေရဲ့ကြိုးပမ်းအားထုတ်မှုတွေကိုချီးကျူးကြောင်းဆူကာကပြောဆိုခဲ့သလိုမြန်မာနိုင်ငံနဲ့နယ်နိမိတ်ချင်းထိစပ်နေတဲ့လာအိုနိုင်ငံအနေနဲ့တစိမ့်တဒေသပါဝင်လှုပ်ဆောင်မှုဆူကာကဖန်ကန်ဘီဘာဖန်ကိုပြောခဲ့တယ်လို့သိရပါတယ်။မြန်မာနိုင်ငံမှာဖေဖော်ဝါရီလ10ရက်နေ့အာဏာသိမ်းမှုနောက်ပိုင်းဆန္ဒပြသူတွေနဲ့ဘေးကရက်ကြည့်သူတွေအပါအဝင်လူပေါင်း982ဦးထပ်မံတေဆုံးခဲ့ပြီးလူ2950ဦးကဖမ်းဆီးထိန်းသိမ်းခံထားရကြောင်းနိုင်ငံရေးကျင်းသားများကူညီဆောက်ရှောက်ရေးအသင်း AAPP ထံကနေသိရပါတယ်။ထိုင်းနိုင်ငံအနေနဲ့ထိုင်းမြန်မာနယ်စပ်တခြားမှာမြန်မာဒုက္ခသည်တွေကိုလူသားချင်းစာနာမှုဆိုင်ရာအကူအညီတွေပေးအပ်ထားတယ်လို့ထိုင်းဝန်ကြီးချုပ်ပရာယွတ်ချန်အိုချာကဧပြီလ9ရက်နေ့မှာအခိုင်အမာပြောဆိုလိုက်ပါတယ်။ထိုင်းဝန်ကြီးချုပ်ဟာယမန်နေ့ကအစိုးရအိမ်တော်မှာပြုလုပ်တဲ့ဝန်ကြီးအဖွဲ့စည်းဝေးတစ်ခုအပြီးထိုင်းမြန်မာနယ်စပ်မှာရှိတဲ့အခြေအနေနဲ့ပတ်သက်ပြီးပြောဆိုခြင်းအဲ့ဒီလိုထည့်သွင်းပြောဆိုခဲ့တာဖြစ်ပါတယ်။လူသားချင်းစာနာမှုအရေးနဲ့ပတ်သက်လို့ပြောရရင်ကျွန်တော်တို့ဘက်ကဂရုစိုက်မှုမရှိဘူးလို့ပြောလို့မရပါဘူး။ဘာဖြစ်လို့လဲဆိုတော့ဒါကလူအသက်တွေနဲ့သက်ဆိုင်နေလို့ပါလို့သူကပြောခဲ့တာပါ။ထိုင်းအစိုးရအနေနဲ့မြန်မာနိုင်ငံရဲ့အခြေအနေကိုဖြေရှင်းနိုင်ဖို့လမ်းညွှန်ချက်တွေကိုလည်းနိုင်ငံခြားရေးဝန်ကြီးဌာနနဲ့အာဆီယံကနေတစ်ဆင့်အကြံပြုထားပါတယ်။ကျွန်တော်တို့ဟာပြဿနာကိုစနစ်တကျဖြေရှင်းဖို့လိုပါတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့နှစ်နိုင်ငံဟာကက်လျက်ရှိနေတဲ့အိမ်ကြီးချင်းတွေမလို့ပါကျွန်တော်တို့ဟာဆုံးဖြတ်ချက်တွေကိုကိုယ့်ဘာသာချလို့မရနိုင်ပါဘူးပြီးတော့အကြမ်းဖက်မှုတွေနဲ့ပတ်သက်လို့ကျွန်တော်တို့သဘောမတူပါဘူးလို့ပရာယုတ်ကပြောခဲ့ပါတယ်ဒါပြင်ထိုင်းနဲ့မြန်မာတို့ဟာနယ်စပ်ဖြတ်ကျော်မှုကိစ္စရပ်တွေကိုကင်တွယ်ဆောင်ရွက်ဖို့ထိုင်းမြန်မာမြို့နယ်အဆင့်နယ်စပ်ကော်မတီ TBC ဆိုတဲ့ရန်ရာတစ်ခုရှိထားပြီးဖြစ်တယ်လို့လည်းပရာယုတ်ကပြောပါတယ်မြန်မာနိုင်ငံအတွင်းတိုက်ပွဲတွေကြောင့်ထိခိုက်ဒဏ်ရာရခဲ့တဲ့မြန်မာဒုက္ခသည်တွေကိုလည်းထိုင်းပြည်ပေါ်မှာစေကူတာမှုခံယူစေဖို့ပို့ဆောင်ပေးထားတယ်လို့လည်းသူကပြောခဲ့ပါတယ်။မဲဟောင်ဆောင်ခရိုင်မှာမြန်မာဒုက္ခသည်ဥယျာဉ်2000ခန့်ဆက်ရှိနေကြောင်းထိုင်းလူမှုကြီးကြပ်ရေးဗျူရိုအကြီးအကဲစွန်ပေါင်ချင်းတောင်ကလည်းပြောခဲ့ပါတယ်။မြစ်မ TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။စောင့်မျှော်ကြည့်ရှုခဲ့ကြတဲ့ပရိသတ်တွေအားလုံးကျေးဇူးထူးပဲတင်ရှိပါတယ်ရှင်။